Hello, my lovely brother and sister from the internet. Today, mobile legend Bang Bang has announced Star Wars collaboration. So we're gonna check out the skin of Darth Vader and Master Yoda. Sorry, but yeah, you know, then we need to buy the bag.โอเคจนวันฉันเนี่ยนี่เปลี่ยนในจูดูไล่ไปเลยโอเคจนวันรู้มันนี่ยาดีมุ้งไว้เลยจังก้าที่ Star Wars collaboration กูมันนี่ยาดีจีน่าพี่ด้วยจนวันรู้กู collaboration อะไรที่นี่ซาบิชไปเปล่าโอเคจนวันคนอ่ะพี่ว่าไอ้ไทม์เมสลงว่าจนวันที่เดฟิดัสเกนด้วยจนวันที่ Star Wars fans รู้จนวันเดฟิดัสเกนด้วยลงว่าไฮมีไปเปล่าโอเคเดฟิดัสเกนกูจนวันทีวีโอมาเดฟิดัสเกนเอฟเฟกต์เปล่าล่ะเลยที่มาสเตอร์ยูดาไซคลอยเอฟเฟกต์เปล่าล่ะเลยนับวิจารุชินอาเกซีโอ้เอฟเฟคดีเปล่าล่ะเลยเราจะเอาจีตัวมาจีบไปเลยโอเควิดีโอนี้เราตัวเลยอย่างเนี้ยโอเคมูบาเลจันแบงแบงออฟฟิเชียลฟิชการนี้จะเอาจีได้จากสตาร์ MOBBX Star Wars Game ว้าส่องเงี้ยเลยนะตัวแต่ชีวิตแต่งกูว่าส่องเงี้ยซ่าโอเคโอเคจะรอแต่เตยุส่องจี้อ่ะ You don't know the power of the dark side Darth Vader Arcas OK Original แต่เนี่ยจะรอแต่เนี่ยประตูโปกลางเลยจะรอก็มาดีมาปีเดียวเอาเนี่ยสาระปะMay the force be with you, Master Yoda. Master Yoda, Cyclo Bao look like they're going to take us in the Lumia. Okay, Darth Vader. Ooh, Demon. Ooh, let's chat in that tower. Ooh, Fajia Song and Lenny, yeah, Licey, but dang. Boom, boom, boom. What the? Yo, Master Yoda's skin and Lenny, yeah.คือ OD OD ชีกาตลอดแล้วเนี่ยโอเคจนเราคาแรคเตอร์ดิเยเจ้าสกีเอฟเฟคที่อยู่จี้อ่ะเนี่ยดาวิดาสกีเอฟเฟคโหยังโชว์อ่ะโอเคจนเราเลเวล1เอฟเฟคก็เลเวล1อ่ะไม่รู้ยูยูนอร์มัสนอร์มัลอัตแทคออโตอัตแทคโหว่าเอฟเฟคจี้อ่ะสร้างให้แล้วเนี่ยโอเคเลเวล2เลเวล2อ่ะตัวดาวิดาฟอร์สตินเนี่ยซวยไล่တယ်จนเราไอ้เลเวล2ต้องပြီးတော့နောက်တဲ့ second แทคခုံသွားတယ်အော်เลเวล1ပြောမှာလေเดี๋ยววันပြီးတော့ထက်ခုံသွားရဲ့ light saber ကြီးနဲ့ view ဆိုခုံသွားရဲ့ဟာကြီးကိုပူကြိုက်တယ်ဗျာကျွန်တော်ကြိုက်တမ်းမှာကြာ LTE ကို LTE ကိုကြည်လာဆောင်းရဲလန်းတယ်ဗျာနည်းနည်း OP လို့တော့ထင်ရတယ် LTE ကတုံးနေလို့ရှင်ဗျာအတောင်မှာမထွက်တော့တုံးနေရလို့တော့မထင်ရဘူးဗျာဆောင်းရဲလန်းတယ်ခြုံထဲကနေပြီးတော့ LTE တုံးပြီးတော့ထွက်လာလိုက် LTE တုံးထားရလို့တော့မဟိုဟာစဉ်းစားမိမှာမဟုတ်ဗျာအဲ့ effect ကြီးကဆောင်းရဲလန်းတယ်ဗျာ overall effect ကိုကြည်ရတယ် overall effect ကိုကြည်ရရင်ဆောင်းရဲလန်းဗျာ auto attack view light saber တန်ကြီးအမြဲတမ်းကြားနေရဗျာဆောင်းရဲလန်း level 2 okay force တန်ဆွဲတယ် view တော့အေး view ဆိုရ light saber တန်ကြီးထွက်လာဆောင်းရဲလန်းနေဗျာ okay level 1 level 2 okay level 1 effect ရ auto effect ultimate ရအကြိုက်ဆုံးပဲဗျာ level 2တော့တိတ်မကြောက် light saber ကြီးနဲ့ထိုးရဲဆိုတော့ကျွန်တော် star wars မှာတိတ်တော့မရှိဘူးဗျာ light saber နဲ့ကြီးကာရာပါညာပုံများ star yoda cyclops ကိုကြီးလိုက်ရအောင်ဗျာတော့ master yoda တော့ငငယ်တော့ကြိုက်တယ်ဗျာဒါပေမဲ့ကြီးလာတော့တက်ပြီးသားယူပူကြိုက်တယ်ဗျာသူအတန်ကြီးကဆောက်ရဲလန်းတာဟုတ်โอเคကျွန်တော် master yoda ရဲ့ skill effect cyclops ရဲ့ skill effect လေးမျိုးကြီးလိုက်ရအောင်ဗျာ ace cyclops ကိုကျွန်တော်တို့ master yoda ဘာလို့ထားလဲတော့မသိဗျာသူအရက်ပူတာချင်းတူပေမဲ့ဒါ cyclops ကဒါမပါဘူးဗျာကျွန်တော်အရင် order ကိုဘာလို့ဒါကိုင်လဲမေးသလိုဖြစ်နေโอเค level 1 effect ကလှတော့လှရဗျာဒါပေမဲ့ဘယ်လိုမျိုးlevel 1 effect ကလာတော့လာပြဒါပေမဲ့ဟာတကြီးလို့ဖြစ်နေ level 1 effect ကဟာတကြီးလို့ဖြစ်နေကြည်လား level 1 သုံးလို့ရှင် view ဆိုပြီးတော့ view ဆိုပြီးဒါကြီး light saber ကြီးထွက်သွား view နဲ့ပြန်မလာတော့အဲနည်းနည်းရှိရပြ okay level 1
โอเค level 2ก็จนเออ level 2ได้ตีไม่จ่ายไป master you ล่ะจนจอกๆตรงนี้โฟร์สเนี่ยอเปญโทบีปอกตาแล้วจน star wire มาตีတော့ไม่ตีอูป่ะจนเว้ยตะคู่ๆล้วยว่าแล้วไม่ตี level 4 effect นี้ก็เลยตีไม่จ่ายไปจิล่ะตู่โห hologram hologram นี้ทรัดตัวอ่ะเปีย master you ดาเนี่ยโห star wire มาสกาပြောได้คาจังไอ้ตรงเนี่ย hologram นี้ทรัดตัวอยู่จนตกพันน่ะอะไรนี่ตีเนี่ยหาตายอยู่ဖြစ်နေเปียจน master you ดา effect นี้တော့ตีไม่จ่ายอูป่ะตรุပြောင်းမယ်ဆိုလို့ရှိရင်ပြောင်းစီကျင်တယ်ဗျโอเค Master Yoda ကိုကျွန်တော် Side Lock ထားမယ်အစားတခြား Assassin ဖြစ်ဖြစ်ဓာတ်ကြိုင်တဲ့လူတရားရောက်ထားစီကျင်တယ်ဗျအဲ့ဒါမှပို့ပြီးတော့ Effect ကပို့ကောင်းပြီးတော့ပို့လိုက်မယ်ထင်တယ်ဗျဟိုလေ Level 1 Effect ဆိုသူဓာတ်ယူတွန့်လိုက်တယ်ရွှီတယ်ပြန်မလာတော့ Level 2 Effect ကကျတော့ Master Yoda နဲ့တိတ်မဆောင်အောက်ကကြောက်တုံးလေးကို Force နဲ့ယူပြီးတော့ပြစ်တာတဲ့နောက် Ultimate ကျတော့ကျွန်တော် Ultimate ကျတော့ Star Wars မှာဖုန်းခေါ်တဲ့ကိုလာဂရန်ထွားရရဗျူးနဲ့တော့ဖန်အဲ့ဒါလည်းတိတ်မမိုက်ဘူးရကျွန်တော် Master Yoda ကိုတော့နည်းနည်းပြောင်းစီကျင်တယ်ဗျ Okay ကျွန်တော်ဒီတစ်ချက်ကိုတော့ကြိုက်တယ်ဗျသူ Force နဲ့ပြစ်တာဗျူးနဲ့ Auto Attack ကတော့ Force နဲ့ပြစ်တာဗျအဲ့ဒါတော့နည်းနည်းပုံစံ Effect မိုက်တယ်လို့ပြောရဗျ Star Wars နဲ့တော့ကျွန်တော်တို့ Master Yoda အကြောင်းပဲကျွန်တော်ပဲတိတ်မတည်လို့ရမသိဘူးတိတ်မဆိုင်အောင်ထင်တယ်ဗျ Level 1 or 2 or OD ရအဲ့ဒါကျွန်တော် Master Yoda skin ပေါက်လို့ရှိရင်တော့ကျွန်တော်အကောင့်ရဝယ်ဗျတရားရောက်လာဝယ်ကြ Okay Master Yoda တော့ကျွန်တော်တိတ်မဟိုက်ဘူးဗျကျွန်တော် Arcus ကိုလည်း hide တာမဟုတ်ဗျာ Arcus လည်းကျွန်တော် Mobile Legends စဆော်တော့ Arcus main ပဲဗျာဒါပေမဲ့ကျွန်တော်နောက်ပိုင်းကျတော့ Arcus လည်းမဆော့ဟိုနောက်ပိုင်း higher rank မှာကျတော့ Arcus နဲ့အသိအစီအမံပြီးတော့ကျွန်တော်မဆော့ပြီးတော့လို့ဗျာဒါပေမဲ့ Devil Skin ရရင်တော့ Arcus ပြန် main မှာဖြစ်ပါတယ် Okay limited time draw တဲ့ MOBB Star Wars skin နဲ့ကျွန်တော် limited time draw ဖြစ်မှာပါအခုလောလောဆယ်ကတော့ကျွန်တော်တို့ဟို free ticket တွေမရသေးပါဘူးကျွန်တော် free ticket တွေကိုနောက်ပိုင်းဘလို့နှစ်ဆရအောင်လုပ်ရမယ်ဆိုတော့ကျွန်တော်နောက်ဗီဒီယိုမှာပြောပြတော့မှာဖြစ်ပါတယ်ကျွန်တော်အလားတော့ July 7မှာစာမှာဖြစ်လို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအဆက်မပြတ်ကြည့်နေပေးပါဦးဗျာ Okay ကျွန်တော်လောလောဆယ်တော့ free ticket တစ်ခုမှမရသေးဘူးဗျာ Mobile Legends ကနေပြီးတော့ကျွန်တော်လောလောဆယ်တော့ကျွန်တော်လောလောဆယ်တော့ free ticket မရဘူးဆိုရင်ပဲ recall effect တွေ battle effect တွေအဲ့ effect တွေကျွန်တော်တို့ရနိုင်နေဗျ Okay ကျွန်တော်အဲ့ effect တွေကိုဘယ်လိုရအောင်လုပ်ရလဲဆိုတာလေကျွန်တော်နောက်ဗီဒီယိုမှာပြောပြတော့မှာဖြစ်ပါတယ်ဗျဒီဗီဒီယိုမှာတော့ကျွန်တော်တို့ Devita နဲ့ Devita Arcus နဲ့ Cyclops Master Yoda skin တွေကိုကြည့်လိုက်ရအောင်ဗျကျွန်တော်တို့ဒီအခုအကြမ်းမြင့်တရားတလောက်ကတော့ဒီ skin တစ်ခု Devita skin ပဲဖြစ်ဖြစ် Master Yoda skin ပဲဖြစ်ကျွန်တော်တစ်ခုခု skin တစ်ခုကိုဂျိုးနေဆိုတော့ကျွန်တော် credit point 900နဲ့ဝယ်မှာဖြစ်ပါတယ်အဲ့ credit point 900ကိုကျွန်တော်တို့ diamond အနည်းဆုံး minimum ဘယ်လောက်သုံးရမလဲဆိုရင်တော့ကျွန်တော် 2600 လောက်သုံးရမယ်လို့ကျွန်တော်တို့ကြားထားပါတယ်ဗျာပါအောင်လဲဆိုတော့ကျွန်တော်ပထမတစ်ခေါက်မှာ900ရမယ်900သုံးပြီးတော့နောက်ထပ်တစ်ခေါက်ကြားလို့ရှိရင်ကျွန်တော်တို့ဟို 5% discount နဲ့ 5% လောက်မသိဗျာ950 diamond နဲ့နှစ်ခေါက်လဲရမယ်ဗျာအဲနှစ်ခေါက်လဲမှာကျွန်တော်တို့ကန်ကောင်းတယ်ကျွန်တော်တို့ skin တော်တော်များများရှိပြီးသားဆိုလို့ရှိရင်ကျွန်တော်တို့ဒီ credit point တွေအများကြီးရပြီးတော့ကျွန်တော်တို့ဝယ်လို့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီတစ်ခေါက်တော့တော်တော်လေးနည်းနည်း KOF လောက်တော့ KOF လောက်ဒီပါတော်တော်စီးကြည့်ရတဲ့နေဗျာကျွန်တော်က Devita skin ကို limited တိုင်း899 diamond နဲ့လာမယ်မှန်နေရဗျာမင်းကျွန်တော်တော့တော်တော်များများဈေးနေဝလာတော့မသိဒါပေမဲ့ okay ကျွန်တော်လူအများစုအတွက်ကျွန်တော်တို့ကောင်းလာမှာဗျာငယ်လို့ရှိရင်တော့အခုလောလောဆယ်တော့ကျွန်တော်တို့ credit 900နဲ့ဝယ်ရမယ် Master Yoda လည်း900ပဲဗျဒါပေမဲ့ကျွန်တော်အဓိကအိမ်နာကတော့ Devita ကိုကျွန်တော်မအိမ်နိုင်တော့ဘူးပြောပါဦးလဲကျွန်တော်ပတ်သက်မရှိဘူး no okay ကျွန်တော်နောက်ပိုင်းကျွန်တော် skin တွေမဲဖောက်ပို့ပြီးမဲဖောက်ပေးသွားနိုင်ပြီးတော့ပို့ပြီးတော့ကျွန်တော်လည်း skin တွေပို့နိုင်နိုင်အောင်လို့ကျွန်တော်ဒီ video လေးတွေတော့အဆုံးထိကြည့်ပေးပါဗျ okay ကျွန်တော်ကတော့လောလောဆယ်တော့ ruby lady zombie ruby skin နဲ့အိမ်နေဗျလောလောဆယ်တော့အဲမဲ့ကံကောင်းထောက်မှာဆိုတဲ့ Devita ရလို့ရှိရင်လည်းတမျိုးပေါ့ကျွန်တော် Devita ကြီးကိုလုံးဝ hide တယ်ဗျာသူ့ရဲ့အတန်ကြီးဆောက်ရဲလန်းနေဗျာဟေးကျွန်တော်တို့အဲ့တော့ roughly ဘယ်လောက်လဲဆိုတော့ပြပြတော့ဖြစ်ပါတယ် okay force နဲ့ဒါကိုထုတ်လိုက်တယ် okay သူ့ရဲ့ animation တွေဟွာရီတော့ graphic တွေတော့မိုက်တယ်ဗျာဒါမဲ့ Devita နဲ့ထုတ်မဲ့အစား Kylo Ren ဖြစ်ဖြစ်Obi-Wan Kenobi ဖြစ်ဖြစ်ကျွန်တော်တို့ Yoda အစားဘာလို့မထည့်လဲကျွန်တော်စဉ်းစားလို့မရဘူးပါဘာလို့ Devita နဲ့ Master Yoda ကိုတွဲလိုက်လဲကျွန်တော်သိတော့စဉ်းစားလို့မရဘူးဗျ Devita နဲ့ဟို Skywalker ဖြစ်တော့ကလည်း Master Yoda နဲ့အဲ့လောက်ကြီးရောမ train လိုက်ပါဘူးထင်တာပဲတော်တော်များများ Obi-Wan Kenobi နဲ့ပဲ trainer ဆိုတော့ okay ဘာပဲဖြစ်တော်တော်တို့လောလောဆယ်ဒီ skin နှစ်ခုနောက်ပိုင်း KOF လို့ပဲပြောလို့မရဘူးဗျာနောက်ပိုင်း skin တွေထပ်ထွက်လာအောင်မယ်လို့လည်းထင်ပါတယ်ဗီဒီယိုလေးတော့လောက်ပါပြည့်တဲ့ကြည့်လို့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ပြည့်တဲ့ကြည့်လို့